တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ဇွန်လ22ရက်နေ့ကနေ30ရက်နေ့အတောအတွက်မှာအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ရမယ်ပေါ်ပေါက်လာတဲ့ပြောင်းလဲတွေကိုလက်ခံပြီးတော့ကိုယ့်ဘဝဥတည်ချက်နဲ့ရည်မှန်းချက်စစ်တွေကိုလက်တွေ့အကောင်အထည်ဖော်နိုင်တယ်ဥတည်လိုက်တိုင်းနေရာတိုင်းနောက်ဆက်ရှိမယ်မဖြစ်မနေလောက်ကံမှုကြောင့်အဆုံးမှအောင်မြင်မယ်ဆုံးဖြတ်ချက်ချပြီးလောက်ကံတဲ့ကိစ္စမှန်သမျှမှကောင်းသောတိုးတက်မှုကိုရမယ်နေရာပြောင်းရွှေ့ပြောင်းလဲအတွက်ကောင်းတယ်အကြံသစ်ဆောင်ရွက်ခြင်းအတွက်ကောင်းတယ်ရည်မှန်းချက်အောင်မြင်ခြင်းနေရာတော့ထူးခြားသောအနှစ်သာရအနေနဲ့ဖြစ်တည်ကြိုးပမ်းနေတာကိုတွေ့ရပါတယ်၂၂ရက်နေရာကောင်းသောကံပေါ်မယ်အရေးပါတဲ့ဆုံးဖြတ်ချက်ချမှတ်ရမယ်23ရက်နေ့မှာရပိုင်ခွင့်နေလက်ဝဲပြန်လဲတောင်းဆိုရရှိနိုင်တယ်24ရက်နေ့ဟာအရာရာကောင်းခြင်းခံရှိလေကစားမတော်တဆထိခိုက်မှုအနေရကိုပြုဆက်ရမယ်အနောက်တောင်ရကုန်တည်သွားစေအနေရရှိတတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲကြသွားလာနေထိုင်ပြုဆက်ရမယ်အနေထားရှိတယ်25ရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်မယ်အခက်အခဲတွေကြော်လွှားပြီးဘဝတိုးတက်မှုကိုရနိုင်တယ်26ရက်နေ့ဟာလက်ပွင့်ကံကောင်းစေသောနေ့တစ်ခုဖြစ်တယ်အဲ့ဒီနေ့မှာမနေ့မိုးလင်းချိန်မှာပိုက်ဆံအချွေစိတ်တစ်စိတ်ကိုအမွေးနဲ့သာဖြန့်ပြီးလူနဲ့စောင့်ထားပြီးတော့ကောင်းသောလက်ပွင့်ခြင်းကိုရယူနိုင်တယ်29ရက်နေ့ကတော့မတော်တဆနေ့ကျူးဆက်ရမယ်ရံပတိဘက်ကများမယ်စုပေါင်းလုပ်ငန်းအကျိုးပေးမယ်အရှိတောင်ရကုန်တည်သွားစေနေရှိတတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲကြမှာအသွားလာနေတိုင်းထူးဖြူကျူးဆက်ရမယ်28ရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်လူမျိုးခွဲအကျိုးပေးမယ်29ရက်နေ့မှာငွေချေးလက်လာပါဥစ္စာဒဏဖွင့်ပြောမယ်30ရက်နေ့ကတော့ရန်နောက်ရှင်နဲ့ရှင်ပြီးတော့လောက်ခဲ့ရလိမ့်မယ်တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေ့စနေနေ့ဝေးသူများကြောင့်စိတ်အနှောင့်ယှက်ဖြစ်မယ်တိလေးကိုကနန်းနေအကျိုးပေးတယ်အဝါရောင်လေးမောရောင်နှုတ်နေရောင်တို့ကိုသုံးပြီးလောရှိယကိစ္စဆောင်ရွက်ပါအဝါရောင်ပန်းပွင့်လေးတွေဖျက်ကတ်လူ၍လောရစန္ဒပြုပါစန္ဒပြည့်မြောက်ပါမယ်ကျေးဇူးတင်ပါတယ်တနင်္လာနေ့ဝေးသူအားလုံးမင်္ဂလာပါ2024ဂျူနာ22ရက်နေ့ကနေ30ရက်နေ့တော်တွင်မှာပေါ်ပေါက်လာတဲ့ပြောင်းလဲတွေကိုတွေ့ကောင်းတယ်။ရပိုင်ခွင့်တွေပြန်လဲတောင်းဆိုရရှိနိုင်တယ်။အခက်ခဲတွေပြေလည်အောင်ဖြေရှင်းနိုင်တယ်။ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလွတ်ကံခြင်းရဲ့ကောင်းသောအကျိုးကျေးဇူးကိုရရှိမယ်။ရပ်တန့်ထားတဲ့လုပ်တွေပြန်လဲစတင်နိုင်တယ်။ခရီးကံကောင်းမယ်။ရင်းနှီးသူများနဲ့စကားများတတ်တယ်။ဝေချေးကံ၊လုပ်ငန်းကံ၊စီးပွားဥစ္စာဒဏ္ဍအပြောင်းလဲနဲ့တိုးတက်တဲ့ကံတွေပေါ်ပေါက်မယ်။ချက်ချင်းဆုံးဖြတ်ခြင်းရဲ့နေသာတာကိုလည်းရရှိမယ်။22ရက်နေ့ကအရာရာကောင်းခြင်းဆင်ပြေခြင်းနဲ့ကံမြတ်မှခြင်းတွေရှိမယ်။23ရက်နေ့မှာငွေချေးလက်လာပါကံကောင်းခြင်းအလိုပြည့်စုံခြင်းကိုကြုံမယ်။24ရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်ခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။24ရက်နေ့မှာမတော်တဆနေရုံနဲ့သတိထားရမယ်။အနောက်တောင်ရကုန်တည်သွားစရာနေရှိတတ်တယ်။25ရက်နေ့မှာတော့သူတစ်ပါးပြဿနာကိုပြဿနာဖြစ်တတ်တယ်။ရန်နောက်ရှင်များမြေရောင်းမဝင်မှဖြစ်တတ်တယ်26ရက်နေ့ကတော့အရာရာဆင်ပြေခြင်းကံကောင်းခြင်းနဲ့အလိုပြည့်စုံခြင်းတွေကိုရနိုင်တယ်29ရက်နေ့မှာမတော်တဆနေကျူးဆက်ရမယ်ရှစ်တောင်ရကုန်တည်သွားစံနေရှိတတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲတွင်သွားလာကျူးဆက်ရမှာဖြစ်ပါတယ်28ရက်နေ့မှာတော့အလိုပြည့်စုံခြင်းဘဝတိုးတက်ခြင်းဝေချေလက်လာပါကံကောင်းခြင်းကိုကြုံမယ်29ရက်နေ့မှာတော့မန္နာတစ်မျိုးလက်တွေတစ်မျိုးဖြစ်မယ်။သောင်းစင်မထားသေးတဲ့ကိုထားလို့အဲ့ဒီမှာစိတ်အောင်ရှင်ဖြစ်တဲ့။30ရက်နေ့ကတော့ကောင်းသောကံကြမ္မာနဲ့တိုးတက်ခြင်းတွေရှိတယ်။အတိုက်ခံကြကဘဝတလန်းကံတလန်းတွေကိုဖန်တီးနိုင်တယ်။အနေထားကောင်းကိုကျွမ်းဝမှာပါ။တနင်္ဂနွေတောက်ကြစနေမွေးသူတွေကိုကောင်းကျိုးပေးတယ်။တနင်္လာကြာသပတိဒုက္ခပေးတတ်ပါတယ်။နှစ်ခုကိုကနံကျိုးပေးတယ်။အဖြူအစိမ့်မီကိုရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရနိုင်တယ်အဖြူရောင်ပန်းဝင်လေးတွေဖျက်ကတ်လူပူဇော်ပြီးလောရဆူတောင်းမှာဆူတောင်းပြေပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံး
မင်္ဂလာပါ2024ခုနှစ်ဇွန်လ22ရက်နေ့ကနေ30ရက်အတောအတွင်းမှာရံများမယ်အတိုက်ခံများမယ်အနေထိုင်ကူးမဆိုင်မှုကြောင့်ကျန်းမာရေးမှာဝေဒနာဟောင်းလေးတွေပြန်လဲပေါ်ထွန်းတတ်တယ်အလို့ကြံစီတွေမှာစိတ်လိုက်မှန်ပါပြောဆိုခြင်းများရှောင်ရမယ်စိတ်မြန်တဲ့မြန်လှုပ်ခြင်းရှောင်ရမယ်အရာရာနှစ်ချိန်မကစဉ်းစားပြီးမှဆုံးဖြတ်ပါကိုပြောလိုသောစကားများပြောခြင်းကိုလုပ်လိုသောလုပ်ငန်းများလုပ်ခြင်းဒါတွေကိုအချိန်လျှော့ရမယ်ကာလတစ်ခုဖြစ်တယ်။ရောင်းမဝင်မှဖြစ်မယ်။ရှင်းနှီးမြှုပ်နှံမှုတွေမှာမှားယွင်းတတ်တယ်။ဆုံးဖြတ်ချက်တွေမှာအတိုက်ခံတွေနဲ့ကြုံတတ်တယ်။ကိုလုပ်ချင်တာတဲ့အချိန်နေပေးတဲ့ပုံမှာလုပ်ခဲ့ခြင်းအကောင်းဆုံး၂၀နှစ်နေမှာအသွာလာကျဆက်မတော်တဆနေတွေလည်းဖြစ်တတ်တယ်။ရန်တိုက်ခံတဲ့ကြုံတတ်တယ်။၂၃ရက်နေမှာတော့ပေါ်ပေါက်လာတဲ့လမ်းကြောင်းသစ်နဲ့ကံသစ်ကိုဖော်ထုတ်ပြီးအကျိုးပေးလိမ့်မယ်။၂၄ရက်နေကကံမြမာခြင်းရပိုင်ခွင့်နဲ့လက်ဝဲပြန်လေရရှိခြင်းကြုံမယ်အနောက်တောင်ရောက်ကိုတည်သွားစေနည်းရှိတတ်တယ်မနေ့9နိုင်နဲ့10နိုင်ခွဲအတွင်းအသွာလာနေတိုင်းယူဆိုင်ရမယ်25ရက်နေ့မှာတော့ပြောင်းလဲမှုနဲ့တိုးတက်မှုကံကောင်းမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်26ရက်နေ့ကစီးပွားကံဥစ္စာကံတို့ကိုဖွံ့ဖြိုးအောင်ဆောင်ရွက်နိုင်တဲ့နေ့ဖြစ်တယ်ပိုက်ဆံတထောင်တန်တရက်ကိုအမွေးနာသာဖြန့်ပြီးလူနဲ့ဆောင်ပါသူကြတဲ့ကောင်းကျင်လေးတွေရှိလာမယ်ဒနာသိတိစွာမြင့်လို့ပါ29ရက်နေ့မှာရန်တိုက်ခံနေရှိတတ်တယ်အရှိတောင်ရကုတီသွားစရာနေဖြစ်တတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲကြာသွားလာကြည့်ဆိုင်ရမယ်28ရက်နေ့မှာတော့လက်ဖွင့်ခြင်းကံဖွင့်ခြင်းလိုပြည့်စုံခြင်းတွေကိုကြုံပြီးလိုရာပြည့်စုံမယ်29ရက်နေ့ကတော့ခီးကိစ္စနဲ့ပြောင်းလဲကိစ္စတွေဆင်ပြေမယ်30ရက်နေ့မှာပုံမှန်နဲ့မတူငွေဝင်မယ်ရပိုင်ခွင့်တွေပြန်လဲတောင်းဆိုဆောင်ရွက်ခြင်းနဲ့ငွေကြေးကိစ္စလုပ်ကံရံအတွက်အခါကောင်းကြာရောက်တဲ့ကာလဖြစ်ပါတယ်ဇာတာပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိန်အောင်ဆက်ဖြစ်မယ်၃၅ခုကနေ့နေ့ကျိုးပေးတယ်အပြာရောင်ညောင်နှုတ်နေအောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်နိုင်ပါတယ်အိမ်မှာရှိနေတဲ့ခြေသောကအဟောင်းတစ်ခုကိုစွန့်ပြစ်လိုက်ပါအသည့်အစာထိုးသုံးဆွဲပါထူးခြားစွာကောင်းခြင်းကံတွေရလာပါမယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ22ရက်နေ့ကနေ30ရက်နေ့တောတွင်ကာလဟာကောင်းသောအပြောင်းလဲနဲ့တိုးတက်မှုရှိတယ်ရည်မှန်းချက်အောင်မြင်မယ်စေတနာဝေဒနာဖြစ်မဲ့သူများပြဿနာကိုပြဿနာဖြစ်တတ်တဲ့ငွေချေးပေးယူကိစ္စငင်းပွားစရာတွေလည်းရှိတတ်တယ်အဲ့ဒီလိုပြဿနာတွေနဲ့ဖြစ်ပြီးကာယတာကောင်းခြင်းကံတွေလည်းဆက်တိုက်ပြန်ပေါ်ပေါက်တယ်အစိုးပြီးအကောင်းလာမယ်ဒီလိုတဘာဝတည်နေတဲ့ကာလဖြစ်တယ်ရံများတတ်တာတော့သတိထားရမယ်ရောင်းမဝင်မှဖြစ်တတ်တာကိုဆက်ရမယ်ငွေချေးများစွာရင်းနှီးမြှုပ်နှံခြင်းလုံးဝမလုပ်ရပိုင်ခွင့်တွေပြန်လဲတောင်းဆိုနိုင်တယ်ပြဿနာတွေကိုလည်းထိတဲ့ရင်ဆိုင်လို့မတန်ကောင်းတဲ့ကာလဖြစ်တယ်။တနည်းနည်းကတော့ရန်တိုက်ခံတော်တမြားတယ်။အခက်ခဲကြတဲ့ဖြတ်သန်းရမယ်။23ရက်နေ့စိတ်ချမ်းသာစရာပါပဲ။အလောင်းဆောင်ဆင်ပြေတယ်။24ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စထူကောင်းတဲ့နောက်တောင်ရောက်ကိုသွားစရာနေရှိတာတော့ကိစ္စရမယ်။မနေ့9နိုင်နဲ့10နိုင်ခွဲကြသွားလာနေတိုင်းလန်းခူရာသတ္တိတာအသေးစားထိခိုက်မှုဖြစ်တတ်တယ်။25ရက်နေ့ကတော့ဝေးကြီးကံကောင်းခြင်းလက်ဖွင့်ခြင်းအတွက်ထူးကောင်းတဲ့နေထားရှိတယ်။26ရက်နေ့မှာရန်တိုက်ခံရလို့ကြော်ပြီးထူးခြားတဲ့တိုးတက်မှုကိုရရှိမယ်။အဲ့ဒီနေ့မှာပိုက်ဆံအကျွေးစိတ်တစေကိုအဝိနန္ဒာပြန်ပြီးလူနဲ့ဆောင်ဒနာသိတိစွမ်းသက်တိလွှမ်းနေတယ်။29ရက်နေ့မှာမတော်တဆနေကျူးဆက်ရမယ်။အရှိတောင်ရက်ကိုသွားစဉ်အနေရှိတတ်တယ်။ရင်းနှီးသူများနဲ့လည်းပဋိပက္ခဖြစ်တတ်တယ်။ညနေ3နိုင်နဲ့4နိုင်ခွဲအတွက်အသွာလာနေတိုင်းကျူးဆိုင်ပေးလိုက်အလုံးစင်ပြေသွားမယ်28ရက်နေ့မှာဝေးကြီးကံကောင်းမဲ့လက်ဖွင့်မဲ့ရေးပါတဲ့ဆုံးဖြတ်ချက်ချမှတ်ရမယ်29ရက်နေ့ကတော့ဝေးကြီးကောင်းခြင်းလက်ဖွင့်ခြင်းလိုပြည့်စုံခြင်းတွေရှိမယ်30ရက်နေ့မှာအပြိုင်ဆိုင်နေကြတဲ့တက်လန်းတွေပေါ်ပေါက်ပြီးတော့ကောင်းခြင်းနှမိတ်တွေလွှမ်းမိုးတယ်တ
တနင်္လာနေ့ကြာသာပတေးနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့အင်္ဂါနေ့မွေးသူများကြောင့်စိန်အောင်ရှက်ဖြစ်တတ်တဲ့ကျင့်ငါးကိုးကနက်နေ့အကျိုးပေးတယ်အစိမ့်ရောင်မိခွန်းရောင်အပြာရောင်တို့ကိုတောပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါကောင်းသောကံကြမ္မာများရစေရန်အတွက်မကြာခဏဆိုသလိုဖုန်းတော်ကြီးကြောင့်မှဆံလူချင်းကိုဆောင်ရွက်လိုက်ပါကျေးဇူးတင်ပါကြာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ22ရက်နေ့ကနေ30ရက်နေ့တော်တွင်ကာလဟာဘဝရည်မှန်းချက်နဲ့လူလားချက်တွေကိုလက်တွေ့ကောင်းထဲပေါ်ပြီးတော့အောင်မြင်တိုးတက်ခြင်းနဲ့ကံစီဝံမြမချင်းတွေကိုကြုံတွေ့နိုင်ပါတယ်ရည်မှန်းချက်တွေကိုလက်တွေ့ကောင်းထဲပေါ်၍ဧပဒံကောင်းတဲ့ကာလတစ်ခုဖြစ်တယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝတိုးတက်မယ်ပညာရည်မှန်းချက်နဲ့လိုလားချက်တွေအောင်မြင်မယ်ပြည်ရွယ်သူတွေအတွက်ထူးထူးခြားခြားစမ်းပွင့်ခြင်းတွေကိုလည်းကြုံမယ်မိမိရည်မှန်းချက်နဲ့ဘဝအောင်မြင်မှုတွေကိုဒီချိန်ဒီကာလအကောင်အထည်ဖော်ဖို့အကောင်းဆုံးတည်နေနေရတော့ကြံတဲ့အောင်ဆောင်တဲ့မြောက်လုံတိုင်းထုံးပေါက်မယ်၂3ရက်နေ့ကရှင်ပြိုင်မှုအောင်မြင်ခြင်းဘဝတိုးတက်ခြင်းနဲ့ငွေကြေးကံကောင်းခြင်းကြုံမယ်၂4ရက်နေ့မှာရံများမယ်အတိုက်ခံများမယ်မတော်တဆနဲ့ကျူးဆင်းရမယ်အနောက်တော်ရကုန်တည်သွားစေခြင်းရှိတတ်တယ်၂5ရက်နေ့မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းချိုးပေးပြီးတော့ဘဝတိုးတက်မယ်26ရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းဘဝရည်မှန်းချက်အောင်မြင်ခြင်းနဲ့အလိုပြည့်စုံခြင်းတွေရှိမယ်အဲ့ဒီကဒနာသိတိနဲ့ကဆန်းရှင်တဲ့နေ့ပန်းဖျားလူပြီးတော့လိုရာစုတော်ငွေကြေးတွေလက်ဖွင့်စေတယ်29ရက်နေ့ကမတော်တဆနေ့ဖြစ်တတ်တဲ့နေ့အဲ့ဒီမှာအသွာလာနေတဲ့ကျူးဆင်းရမယ်ရေရည်နဲ့ရင်ရည်ဖြစ်တတ်တယ်ခက်ရဖြစ်ပြဿနာကြီးတတ်တယ်ဒဏ်ရာကြီးတတ်တယ်အဲ့ဒီမှာရန်ရှောင်ရမယ်အဲ့ဒီမှာသူသဖြင့်မနေ့9နိုင်ခွဲနဲ့9နိုင်တွင်အသွာလာနေတဲ့ကျူးဆက်ရမယ်ညနေ3နိုင်နဲ့4နိုင်ခွဲတွင်လည်းအသွာလာနေတဲ့ကျူးဆက်အရှိတောင်ရက်ကိုသွားစဉ်အရင်ရှိတတ်တယ်တောက်သိတတိထားမှာပေါ့ဝေကြီးကန္တာလုပ်ငန်းကန္တာတွေမှာထူးထူးခြားခြားကောင်းခြင်းကံတွေကိုစက်တိုက်ပေါ်ပေါ်လာမယ့်28ရက်နေ့ကကောင်းတဲ့နေ့ဖြစ်ပြီး29မှာအညံ့နေတစ်ခါပြန်ကြုံတယ်။30ရက်နေ့မှာဥတီချက်ပြောင်းပြီးလှုပ်ချင်းရဲ့ကောင်းသောကျိုးဆက်ကိုစက်တက်ရရှိသွားနိုင်ပါလေ။ဇာတာပတိနေ့ဗုဒ္ဓနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့တောက်ချာနေ့မွေးသူတွေအနောက်ဆက်ပေးတတ်တယ်။သုံးခုကိုကနန်းနေ့ကျိုးပေးတယ်။အပြာရောင်နေရောင်နှိုးနေရောင်တွေကိုကိုယ့်ရဲ့အကျိုးပေးတဲ့ရောင်တွေဖြင့်သုံးဆွဲပြီးအောင်မြင်မှုတွေကိုရယူနိုင်တယ်။ပန်းရောင်နှင်းစီပွဲဖျားတင်ပြီးလိုရာကိစ္စဆောင်ရွက်ပါအောင်မြင်မှုတွေရပါလိမ့်မယ်ကျေးဇူးတင်ပါတယ်တောက်ချာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဇွန်လ22ရက်နေ့ကနေ30ရက်နေ့အတွင်းမိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းကြိုးပေးမယ်အလှမင်္ဂလာကိစ္စတွေပံ့ဝင်ရမယ်ပတ်သက်ရလိမ့်မယ်မရည်ရွယ်ပဲအလှူဒါနပြုရလိမ့်မယ်အလှူဒါန်ပေးရလိမ့်မယ်ကောင်းသောခံဖွင့်မယ်အလုတ်တိုးတက်မယ်အကြံစီအောင်မယ်အတိုက်ခံအလုံးကိုကြော်လွှားပြီးတော့ရည်မှန်းထားသည့်တို့ကိုစနစ်တကျလုပ်ကြံကြိုးပေးမယ်ကာလကိုကြုံတွေ့ရမယ်ဆယ်နှစ်ရည်ကောင်းသောမင်္ဂလာစကားရှိမယ်စိတ်ချမ်းသာမယ်23ရည်စီးပွားတက်လန်းလုပ်ငန်းတက်လန်းပေါ်မယ်ရည်မှန်းချက်အောင်မြင်မယ်24ရည်အတိုက်ခံများမယ်မတော်တဆနဲ့ဖြစ်မယ်အနောက်တောင်ရောက်ကုန်တည်သွားစေခြင်းရှိမယ်မနေ့9နိုင်နေ10နိုင်ခွဲတွင်သွားလာဂရုစိုက်ပါ25ရက်နေ့အရဝေးရောက်ကောင်းသောတည်င်းစကားကြုံမယ်အိမ်မဲမဲ့ရင်တွေ့ရင်ထင်မှန်တတ်တယ်အဲ့ဒီမှာငွေချေးအတွက်ကောင်းနိုင်တယ်26ရက်နေ့ကတော့တူတူကြကြကံကောင်းတဲ့နေ့ဖြစ်တယ်အဲ့ဒီမှာဖဲချိုးအနီတစ်ခုကိုယူပြီးတော့အမွှေးနှံသာဖြန့်ပြီးပိုက်ဆိုင်တဲ့တဲ့ဆောက်တာဒနာသိတိနက်ကစန်းစွမ်းကောင်းနေတယ်29ရက်နေ့မှာအတိုက်ခံသိပ်များလာတယ်ရန်နေနဲ့လည်းထိတ်တိုက်တွေ့မယ်အဲ့ဒီပြင်ရေအန်ရည်ရေအန်ရည်ဖြစ်တတ်ရေကမ်းမောင်းနေမှုကြီးဆက်ရေမှာပြောစုံစားခြင်းမပြုတ်ရဘူးအန်ရည်ရှိတယ်အဲ့ဒီမှာအရှိတောင်ရောက်ကိုသွားစဉ်အန်ရည်ဖြစ်တတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်တွေသတိထားမှာဖြစ်တယ်28ရက်နေ့မှာရာရာစင်ပြေခြင်းတိုးတက်ခြင်းကြုံမယ်29ရက်နေ့မှာရန်တိုက်ခံတဲ့ဒိတ်တိုက်တွေ့မယ်30ရက်နေ့ကမထင်မှတ်ဖဲငွေဝင်ခြင်းအလောက်အချအောင်ခြင်းနဲ့တိုးတက်ခြင်းတွေရှိမယ်တပတ်တာအတွင်းတနင်္လာနေ့သောကြာနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်။ကြာသာပတိနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်။6ခု
ငါကနေအကျိုးပေးတယ်အပြာရောင်ပန်းရောင်နုံးနေအောင်တော့ကိုဝေ့ပြီးအလိုရှိရကိစ္စများဆောင်ရွက်ပါအချီကျိုးအနီလေးကိုတဒောင်းမိမိလက်နဲ့တဒောင်းတိုင်းဖြတ်ပြီးတော့ခွေလေးပြီးပိုက်ဆိုင်တဲတဲဆောင်လက်ပွင့်လိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ 2022年的2月8日，阿土干面礼拜的，松下节满面，开开皮鞋难面，围巾干高面，阿老干干高面，不外姨妈节多得面，七月他的面个鞋多六月，高到九十年的压西面，做的满的过年家，没土年的有啥的新年面，提家的过啊，土炮多得比新面多面。 22年嘛，为这个龙岗干高嘛，24年生老先别嘛，20年先别老啊嘛，伢你早年交兵嘛，刚到干的包嘛。24年呀，伢伢先别到干的包来了，满那的来对过下面，做那个啥，路亚别上面，他别面么多的三年，我突然间想，老张也过的多少年你也起来的。 มันก็ไหนเนี่ยเสด็จไปเตรียมตัวแล้วอยู่เสียงนั่นสังอาญาเนี่ยลูกมีเวรจูบีเมียเยาว์ยังกังดอตเรียนสกัดจูเมียทุกจ้าดอกกันเอาเมียมุ่งเนี่ยตัวเต็มก็พันนี่นั่นนั่นสังชาวเนี่ยลลาบากันก็ไอ้เนี่ยมาไปสังเอเดียเทมาไปสังกูกันนับไปเลยไปสังที่ก็อวยนั่นตาพิมพ์สั่งสั่งเลยปะแต่นาทีเดียวกันสังเช่นเนี่ยทุกจ้าเนี่ยกันเป็นมาอันนั้นสังคนเนี่ยมาเราตัวแล้วอยู่เสียงมาบ่ เสียดายก็ตัวเจ้าเนี่ยสิได้เดไอเนี่ยยินอันเดียยินอันเดียที่ท่าเดเนี่ยมีอะไรมาป่าเนี่ยนั่นเสียชื่อเนี่ยเราอยากสิบีตัวเปลี่ยนเนี่ยเวจีลงกันสิบ้าบัวลงสุดโต๊ะเจียเนี่ยตาเราก็จังมาบ้านั่นเสียโกยเนี่ยมาอยากเว้นเนี่ยสักสิบีเราเดเราจูบีเลยเวจีกันก้าวเมย์ลาลาบากันเป็นเมย์ต้องเจียเนี่ยมายันเนี่ยสิบีเราเมย์พี่มาเราอยากเปลี่ยนเมย์แต่ว่าตาดวงตัวนี้ก็ดวงตัวนี้ลายงานเนี่ยเวดูเนี่ยก้าวจูบีเลย จะทำนี่เนี่ยเราจะเนี่ยไม่ดูเลยดูข้าไปได้แต่เช็ดเช็ดคนกันนั่นเนี่ยจูบไปเลยอันนี้อย่างเป็นอย่างมีก็อย่างนั้นก็เว็บไปเราเสียกิจสามีสามีบ้านอันนี้อย่างนี้สิพี่อากาศดูไปเราอยากสุดท้ายมาสุดท้ายไปบ้านไหมเจ้าสุดเต็มมาเลย